မင်္ဂလာပါကျွန်တော်က Google Form လုံးနည်းလေးကိုမျှဝေမှာဖြစ်ပါတယ်ပထမအဆုံးလုပ်ရမှာကတော့ browser သို့မဟုတ် Chrome သို့မဟုတ် Google တခုခုတွေကိုဝင်မှာပြီးရင် Google ထဲမှာဘာရိုက်ထည့်မလဲဆိုတော့ကျွန်တော်တို့က Google Form လုံးမှာဖြစ်တဲ့အတွက် Google Form လို့ရိုက်လိုက်ပါGoogle Form ကိုနှိပ်လိုက်မယ်အဲ့ဒီမှာ Google Form ပါလာမယ်အပေါ်မှာ Free Online Form Creator ဆိုတာကြီးကိုနှိပ်ပါနှိပ်ပြီးလို့ဆိုရင်ဘယ်ကိုနှိပ်မှာလဲအဲ့ Go to Form ကိုနှိပ်ပါမယ် Go to Form နှိပ်လိုက်ပါဒီမှာပေါ်လာပါပြီဟုတ်ပြီအဲ့ဒီမှာ Untitled Form ဆိုပြီးခေါင်းစဉ်နဲ့မပေးရသေးပါဘူး Identity Form ဆိုတာကိုပေးချင်တဲ့ပုံစံကိုပေးလိုက်ပါဦးမှာကျွန်တော်က Introduction ဆိုတာလေးပေးလိုက်ပါမယ်ဟုတ်ပြီဘာ description နဲ့မှာကြိုက်တာထည့်လို့ရပါတယ်ဘာထည့်မှာလဲ Introduction မှာဒီတိုင်းပဲထားလိုက်မယ်နော်ဟုတ်ပြီပထမဆုံးမေးခွန်းပြင်ပါမယ်ပထမဆုံးမေးခွန်းပြင်မယ်ဆိုရင်ဘာမေးခွန်းထည့်မှာလဲအဲ့တော့ name ပေါ့ your name ထည့်လိုက်ပါမယ်ဟုတ်ပြီနာမည်ကိုဘာတွေထည့်မှာလဲနာမည်ဆိုတော့ short answer ထည့်လိုက်လို့ရတယ်ကိုကြိုက်တာကိုဖြေပေါ့နာမည်မှာကြိုက်တာဖြေလို့ရတယ် short answer ဆိုရင်နာမည်ကတစ်မျိုးပဲရှိမှာဖြစ်တဲ့ short answer ထည့်မယ် paragraph ဆိုရင်တော့စာပိုက်တွေစာတွေအများကြီးရေးချင် paragraph ကိုထည့်မယ်ပြီးရင်နာမည်တွေကရွေးချယ်စရာမရှိဘူးနာမည်ဆိုတော့တစ်ယောက်ပဲရှိမှာဆိုတဲ့အတွက် multiple choice ပုံစံထားလို့အဆင်မပြေဘူးမထည့်တော့ဘူး check box လုပ်ကြည့်အောင် check box ဆိုတော့အမှပထမဆုံးဘာထည့်မှာလဲမောင်ထည့်ကြည့်မယ်မောင်ဆိုရင်မောင်ရွေးပေါ့ဟုတ်ပြီနောက်တစ်ယောက်ကဘာထည့်မလဲဆိုတော့ကြော်ပေါ့ကြော်ထည့်လိုက်မယ် HR သားဆိုတာကြော်လည်းမဟုတ်ဘူးမောင်လည်းမဟုတ်ဘူးဆိုတော့ HR သားလေးကိုနှိပ်လိုက်ဒါဆိုရင်ဖြေမဲ့သူကကြိုက်တာဖြေလို့ရပြီပေါ့နော်ဟုတ်ပြီနောက်တစ်ခုလိုချင်တယ်ဒီမှာမေးခွန်းတစ်ခုပြီးသွားပြီနောက်တစ်ခုလိုချင်တာဆိုရင်ဒီမှာအောက်ဆုံးမှာအပေါင်းလေးတွေ့လာမသိဘူးအပေါင်းလေးဟိုမှာအပေါင်းလေးနော်ကြာဖိထားလို့ဆိုရင်သူ့ရဲ့အဓိပ္ပာယ်ပါတယ် ask question နောက်မေးခွန်းတစ်ခုထည့်တယ်အဲဆိုထည့်လိုက်မယ်ဟုတ်ပြီအဲ့မှာနောက်တစ်ခုပေါ်လာပြီဟုတ်ပြီနောက်တစ်ခု name ပြီးတော့ဗာထည့်မှာတော့ favorite fruit ကိုသိချင်တာဟုတ်ပြီ favorite food ကိုသိချင်တယ်ဆိုရင်ဥပမာငါတို့ဘာနဲ့ဥပမာ draw down လေးလုပ်ကြည့်မယ် draw down ဆိုတာဘာလဲ draw down ဆိုတာအဲ့ draw down လေးကိုနှိပ်လိုက်အဖြေတွေကျလာမှာပါဟုတ်ပြီ favorite food ဆိုတော့ fruit လား meat လားကြိုက်တာထည့်လို့ရတယ်ပေါ့နော်ဟုတ်ပြီသူကအဲ့နှမျိုးကြာလာလိမ့်မယ်ပြီးရင်ကျွန်တော်ဘာသတ်မှတ်ချက်လုပ်မလို့ဆိုမဖြေမနေရသူ့ရဲ့အစား favorite food ကိုသိချင်တာဖြစ်တဲ့ဟာဒီ require လေးကိုနှိပ်ပါမယ် require လေးကိုမြင်ရလားမသိ require လေးနှိပ်လိုက်မယ်ဒါဆိုရင်မဖြေမနေရဖြစ်သွားပြီနော်အဲ့လိုပဲဒီဟာမှာလဲသူ့ရဲ့နာမည်ကလည်းမဖြေမနေရဆိုတဲ့အတွက် require လေးနှိပ်လိုက်မယ်ကဲဟုတ်ပြီဒါဆိုရင်နောက်တစ်ခုသွားကြည့်မယ်ဟုတ်ပြီဒီတစ်ခါfavorite color ကို check box ပုံစံနဲ့သွားကြည့်မယ် check box ကပြီးသွားပြီဆိုတော့ short answer လေးထားလိုက်မယ်အဲဆိုရင်ကိုကြိုက်တာရွေးဖြစ်ပေါ့ require လေးဖွင့်ပေးလိုက်မယ်ခုနက response နေကိုသွားမယ် response setting မယ်ဆိုရင်ဒီဘက်မှာအဆက်ကလေး30အပေါ်ကအဆက်ကလေး30ကိုနှိပ်လိုက်အဲ့မှာ preview လေးရှိတယ် preview လေးနဲ့ကြည့်လိုက်မယ် okay ဟုတ်ပြီဒီမှာ favorite food ကိုသိချင်ရင် draw box အောက်ကိုကျလာတဲ့ box ကလေးကိုကြိုက်တာထည့်နော်ဒီမှာ name ဒါ multiple choice ပုံစံဖြစ်တဲ့အတွက်ကိုကြိုက်တယ်လို့ရွေးလို့ရတယ်နော်ဟုတ်ပြီဒီမှာလည်းရွေးလို့ရတယ်ရွေးပြီးသွားရင်ဒီမှာ submit ကိုနှိပ်အောင်မယ်နော် submit ကြောက်ပြီးဒါကပြန် edit အောင်မှာဖြစ်တဲ့အတွက်နောက်ပြန်ဆုံမယ်ဟုတ်ပြီဒီမှာ theme နဲ့ဝင်လိုက်မယ်ဘာရောင်းလို့ချင်တာလဲ color အဲ့ဒါလိုချင်တာလား font ပြောင်းမယ်ဆိုရင် font style နဲ့ဝင်လိုက်
ကြိုက်တဲ့ style ပြောင်းလို့ရတယ် formal ပဲလား playful လား image ထည့်မယ်ဘယ်လို image ကိုထည့်ချင်တာလဲကိုပုံကိုထည့်လို့လည်းရတယ်ကို photograph ထဲက gallery ရဲ့ပုံကိုလည်းထည့်လို့ရတယ်မထည့်ချင်ဘူးဒီမှာအသစ်ထည့်ချင်တယ်ဆိုရင်ကိုကြိုက်တဲ့ပုံနဲ့ insert ကိုနှိပ်ပေးပါဒီနားမှာ insert တွေ့လားမသိဘူး insert ကိုနှိပ်လိုက်ပါပြီးရင် apply နှိပ်လို့မရဘူး apply နှိပ်ရင်အဲ့ဒီပုံမှာမရောက်ပါဘူးဒီပုံမှာပါတဲ့ apply လေးကိုနှိပ်လိုက်ပါโอเคဒါဆိုရပါပြီဟုတ်ပြီဒီမှာ presentation ထဲမှာ setting ထဲမှာ presentation လေးကိုနှိပ်ပါဒီမှာ presentation လေးတွေ့လားပြီးရင်အဲ့မှာ show progress bar ဆိုရင်မေးခွန်း3ခုဖြည့်ပြီးပြီလား2ခုဖြည့်မေးခွန်း3ခုဆိုရင်2ခုပဲဖြည့်ရတယ်2ခုလို့ပဲပြမယ်ဒါကမေးခွန်းတွေကိုအစင်လိုက်မလို့ချင်ဘူးဆိုရင်ဖွင့်လို့ရပါတယ်ပြီးရင်ဒီမှာ confirmation message ဆိုတာမေးခွန်းတွေဖြည့်ပြီးသွားရင်ဘာပြချင်တာလဲအဲ့ edit ကိုနှိပ်ပါနှိပ်ပြီးတော့ကိုကြိုက်တာထည့်ပါပြီးပါပြီဆိုပြီးတော့ save ကိုနှိပ်ရပါမယ်ဒီမှာ save မနှိပ်ရင်မရပါဘူး save နှိပ်မှပြီးပါပြီဆိုတာလေးပေါ်လာပါမယ်เนาะပြီးရင်ဒါ result summary လေးကိုကြည့်လို့ရအောင်ပါကောက်ပြီဒါဆိုမေးခွန်းပုံစံတွေကိုသွားကြည့်အောင်ရမှာပုံလေးလည်းပြောင်းသွားပြီ font လည်းပြောင်းသွားပြီအရောင်လေးလည်းပြောင်းသွားပြီမေးခွန်းဟုတ်ပြီဒါဆိုရင်ကိုက submit လုပ်တော့မယ်ဆိုရင် preview ပြန်ကြည့်အောင်မယ် okay တွေ့လား okay ဒီမှာ submit ကိုနှိပ်လိုက်ပါမယ်အဲ့တော့မဖြေရသေးလို့ပါဒီမှာ okay color အဲ့တော့ဒါက short answer ဖြစ်တဲ့အတွက်ကိုယ်တိုင်ထည့်ဖြေမှရပါမယ်အဲ့တော့ yellow ထားလိုက်ပါဆိုအဲ့ဆိုရင် submit ပြီးပါပြီဆိုပြီးတော့နောက်ဆုံး confirmation message ဆိုတာလေးကြာလာပါမယ်ဒါလောက်ဆိုရင်နားလည်မယ်ထင်ပါတယ်ကျေးဇူးပါ Thanks for watching. Don't forget to subscribe my channel for more videos. See you next time.